အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာပလက်ဖောင်းမီဒီယာရဲ့ထူးခြားစံပြကဏ္ဍရက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကဘာကြီးရဲ့ပြောင်းလဲနေမှုဖြစ်စဉ်တွေနဲ့အာဂါဒအတွင်းကပြောင်းလဲဖြစ်စဉ်တွေဆိုတာဟာဓာတ်ရိုက်အချိုးကျတယ်လို့လည်းဖြစ်တတ်တယ်လို့တခါတလေကွဲလွဲနေတာမျိုးတွေလည်းဖြစ်တတ်ကြပြန်ပါတယ်ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေအတွက်တော့နာဂစ်မှုန်တိုင်းဆိုတာဟာမမေ့နိုင်စရာရာသီဥတုဆိုးဝါးဖြစ်စဉ်တစ်ခုပါပဲအခုဆိုရင် COVID-19 ကြောင့်အားလုံးသောသူတွေစိတ်ဆင်းရဲနေရခြင်းနဲ့ဖြစ်ပါတယ်အဲ့လိုလိုပဲကြက်တဲနေရခြင်းလည်းဖြစ်ပါတယ်အခုလိုဖြစ်စဉ်တွေအတော်အတွင်းမှာပဲမှုန်တိုင်းထပ်ဝင်လာနိုင်တယ်လို့ကြားနေရပြန်တော့အတော်ကလေးစိတ်ဆင်းရဲကြမှာပါပဲကဘာမှာထူးခြားတဲ့ရာသီဥတုဖြစ်စဉ်တွေဖြစ်ပေါ်ခဲ့ပါတယ်ဘယ်လိုမျိုးဖြစ်ရတယ်လဲဆိုတာကိုသိရအောင်ဗီဒီယိုလေးကိုအဆုံးအထိကြည့်ရှုပေးကြဖို့ကျွန်တော်တိုက်တွန်းပါရစေခင်ဗျာနံပါတ်1နေဗရာဆာကရေကြီးမှုအပြီးရေခဲတုံးတွေဒီဖြစ်စဉ်ဟာနေဗရာဆာကမှာတမိုင်းဝင်ဖြစ်ရတဲ့ခုဖြစ်ခဲ့ပါတယ်2019ခုနှစ်မတ်လအတွင်းမှာဆိုးရတဲ့ရာသီကိုကြုံတွေ့ခဲ့ကြရတာပါအခုလိုဖြစ်ရမတိုင်ခင်မှာအေလွန်းနဲ့ရာသီဥတုတစ်ခုကိုလည်းရင်ဆိုင်ခဲ့ကြရပြီးဖေဖော်ဝါရီလနဲ့မတ်လအတွင်းတွေမှာရေတွေအေးခဲကုန်ခဲ့တာဖြစ်ပါတယ်အဲ့ဒီနောက်မတ်လလယ်လောက်မှာတော့ဘုံပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးမိုးသည်ထွန်စွာရွာသွန်းလာခဲ့တာပါနေဗရာဆာကမြောက်ပိုင်းမှာရှိတဲ့နီယိုဘာရာရာမြက်ရေဟာအလွန်ပြင်းထန်လာခဲ့ပြီးစပန်ဆာရေကန်တာကိုဖျက်ဆီးလိုက်တာပဲဖြစ်ပါတယ်အဲ့ဒီနောက်တော့ရေကဲတုံးတွေကွဲထွက်ပြီးမျိုးတွေတဲကိုဝင်ရောက်လာခဲ့တာပါအဲ့ဒီဖြစ်စဉ်တွေကြောင့်ပဲအမျိုးသားမိုးလေဝသဌာနကလည်းအိုမားဟာမြို့အနောက်ဘက်ကိုပြောင်းရွှေ့ခဲ့ရတာဖြစ်ပါတယ်ဒီရေကြီးမှုအပြီးမှာတော့ဆုံးရှုံးမှုအမိန်နဲ့အမေရိကန်ဒေါ်လာ1ဘီလီယံလောက်ဆုံးရှုံးနိုင်တယ်လို့ဆိုထားပါတယ်နံပါတ်1ပြင်းထန်တဲ့လေဆင်နှာမောင်းလေဆင်နှာမောင်းတိုက်ခတ်တာတွေဟာနိုင်ငံတော်တော်များများမှာဖြစ်ပွားနေလေးရှိပြီးထူးခြားဖြစ်စဉ်တစ်ခုတော့မဟုတ်ပါဘူးပုံမှန်ဖြစ်ရိုးဖြစ်စဉ်တစ်ခုလို့တော့ဖြစ်နေတတ်ပါလေဒါပေမဲ့အခုလေဆင်နှာမောင်းတိုက်ခတ်မှုကိုတော့ထူးခြားဖြစ်စဉ်တွေမှာထည့်သွင်းလိုက်တာဖြစ်ပါတယ်လေဆင်နှာမောင်းရဲ့သဘောတဘာဝအရကွင်းပြင်တွေဟင်းလင်းပြင်တွေကနေစတင်လေးရှိပြီးအင်ဂျီတွေဘက်ကိုဝင်လာလေးရှိတဲ့သဘောပါဒါပေမဲ့အခုလေဆင်နှာမောင်းကတော့အင်ဂျီတစ်ခုကနေစတင်တိုက်ခတ်လိုက်တာပါ2019ခုနှစ်ဧပြီလ13ရက်နေ့မတိုင်ခင်မှာ Mrs. P ပြည်နယ်ဟာမီတန်မှာရှိတဲ့ Robert Scott တို့ရဲ့ခြံဝင်းထဲမှာလေဆင်နှာမောင်းစတင်ဖျက်ဆီးပါတော့တယ်စကော့ဟာဇနီးဖြစ်သူလင်နာကိုလက်မလွတ်တမ်းဆွဲထားရတယ်လို့အိမ်နီးချင်းတွေကအပြေးကလေးရောက်လာခဲ့ပြီးကယ်ဆယ်ခဲ့တာကြောင့်အသက်ရှင်ခဲ့ကြရတာပါမိုးလေဝသဌာနရဲ့ထုတ်ပြန်ချက်မှာတော့အိမ်တလုံးပြိုကျပြီး19ဦးဒဏ်ရာရခဲ့တယ်လို့ဆိုထားပါတယ်စကော့ကတော့ပုံးပဲ့ရာတွေဒဏ်ရာတွေနဲ့ဆေးရုံမှာနိုးထလာခဲ့ပြီးအသက်ရှင်တန်လာခဲ့တာကိုပဲဝမ်းသာမိပါတယ်လို့မျက်ရည်ကျရင်ပြောခဲ့ပါတယ်နံပါတ်3အလာစကာမှာဖြစ်ပွားခဲ့တဲ့မိုးခေါင်မှု2019ခုနှစ်ရဲ့ပထမ9လတာကာလမှာတော့အမေရိကန်နိုင်ငံအလာစကာမှာစံချိန်တင်မိုးကောင်မှုဖြစ်ပွားခဲ့ပါတယ်။အမေရိကန်မှာရှိတဲ့နေရာနှစ်နေရာတည်းကတနေရာကတော့ပုံမှန်အားဖြင့်အနှွေးထွေးဆုံးနေရာတစ်ခုဖြစ်နေတာပါ။အလာစကာအရှေ့တောင်ဘက်ချမ်းမှာ2018ခုနှစ်မေလကနေ2019ခုနှစ်မေလအထိဟာ6သိန်းမှုအမြင့်ဆုံးအချိန်တွေဖြစ်တယ်လို့အမျိုးသားမိုးကောင်မှုလျှော့ချရေးစင်တာကပြောကြားခဲ့ပါတယ်။အဲ့ဒီကာလတွေမှာမိုးရွာခဲ့တယ်ဆိုပေမဲ့တတ်မှတ်မိုးရေချိန်လက်မကိုမရောက်ခဲ့ပါဘူး။အဲ့ဒီလိုမိုးခေါင်ခဲ့တာကြောင့်ရေအားလျက်စက်လုပ်ငန်းတွေနဲ့သီးပင်စားပင်တွေပေါ်ရိုက်ခတ်မှုရှိလာခဲ့တာဖြစ်ပါတယ်။မိုးခေါင်မှုဖြစ်ပွားခဲ့တဲ့နောက်ထပ်နေရာတစ်ခုကတော့ဟာဝိုင်ကျွန်းတောင်ဘက်ပိုင်းတွေပဲဖြစ်ပါတယ်။နံပါတ်4ပြင်းထန်တဲ့လေတိုက်နှုန်းလေပြင်းတိုက်တယ်ဆိုတာဟာမထူးခြားတော့ဘူးလို့ထင်ပါလိမ့်မယ်။ဒါပေမဲ့ရာသီဥတုစောင့်ကြည့်သူတွေဟာမျက်ခြေပြက်မခံစောင့်ကြည့်နေကြရတာပါ။အဲ့ဒါတွေနဲ့ပတ်သက်ပြီးတော့လေအမျိုးသားမိုးလေဝသဌာနကသတင်းတွေထုတ်ပြန်လေးရှိပါတယ်။အခုဖြစ်စဉ်ကတော့2019ခုနှစ်ဧပြီလအတွင်းမှာအမေရိကန်နိုင်ငံအရီဇိုနာပြည်နယ်မှာဖြစ်ပွားခဲ့တာပါ။ကနအူးစတင်တိုက်ခတ်ချိန်မှာတနအီကို45မိုင်အထိရှိနေခဲ့တာပါ။တကယ်တမ်းအဖြစ်ပြောရမယ်ဆိုရင်မုံတိုင်းရာသီမဟုတ်ပဲဂျုံစားကြီးတိုက်ခတ်လိုက်တဲ့သဘောပါပဲ။အမျိုးသားမိုးလေဝသဌာနကလည်းဒါကိုပထမဆုံးလေပြင်းအဖြစ်မှတ်တမ်းတင်ထားလိုက်ပါတယ်။နောက်ဆုံးအနေနဲ့ကျွန်တော်ပြောပြသွားမှာကတစ်ချိန်တည်းဖြစ်တဲ့ရေကြီးမှုနဲ့လေဆင်နှာမောင်းဝဲဖြစ်ပါတယ်။နိုင်ပိုင်းအတွင်းမှာပဲမတူညီတဲ့ရာသီဥတုဘေးနှခုကဖြစ်ပွားလာခဲ့ရင်ဘယ်လိုရင်ဆိုင်ကြမလဲ။တကယ်တော့ဒီဟာမတွေးသင့်တဲ့အရာတစ်ခုပါပဲ။2019ခုနှစ်မေလ22ရက်နေ့မှာတော့မစ်ဆူရီပြည်နယ်ဂျက်ဖာဆန်မြို့တော်ရဲ့မြို့တော်ဝန်ကမစ်ဆူရီမြစ်မြောက်ဘက်ပိုင်းမှာရှိတဲ့လူတွေကိုပြောင်းရွှေ့ခိုင်းလိုက်ပါတယ်။1995ခုနှစ်နောက်ပိုင်းမကြုံတွေ့ခဲ့ရတဲ့မစ်ဆူရီမြစ်ဝမ်းအတွင်းမိုးသည်ထန်မှုကိုကာကွယ်နိုင်ဖို့ပါပဲ။ရေကြီးလာမှုနဲ့အရေးပေါ်အခြေအနေကြီးညာပြီး9နာရီအကြာမှာတော့ EF3 လို့အမည်ရတဲ့လေဆင်နှာမောင်းတစ်ခုထပ်မံတိုက်ခတ်လာခဲ့ပါတယ်။ရေကြီးမှုဖြစ်နေစဉ်မှာလေဆင်နှာမောင်းဝင်ရောက်လာခဲ့တာဖြစ်ပါတယ်။
ဒါဟာ1933ခုနှစ်အတွင်းကကြုံတွေ့ခဲ့ရတဲ့ရေကြီးမှုထက်ပိုမိုပြင်းထန်တယ်လို့ထုတ်ပြန်ထားခဲ့ပါတယ်ခင်ဗျာ ပရိသတ်ကြီးတဘာဝဘေးအန္တရာယ်ဆိုတာကရှောင်လွှဲလို့မရတဲ့အခြေအနေတစ်ရပ်ပဲဖြစ်ပါတယ်ဒီလိုအခြေအနေအတွက်ကျွန်တော်တို့လူသားတွေမှာကြိုးတင်ပြင်ဆင်ချက်တွေရှိတယ်ဆိုပေမဲ့အားပြင်းလုံးတဲ့အန္တရာယ်တွေအတွက်တော့ကျွန်တော်တို့မကာကွယ်နိုင်သေးပါဘူးဆိုတော့နောက်ပတ်မှာလဲစိတ်ဝင်စားစရာအကြောင်းအရာနဲ့တူကျွန်တော်ပြန်လာခဲ့ပါအောင်မယ်အားလုံးပဲကျန်းမာပျော်ရွှင်တဲ့မိသားစုဘဝကိုပိုင်